Hello, ladies and gentlemen, Gang Sangha. My name is Wife of Guru again from 72coder.org. နော်ဒီနေ့ကတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်နံပါတ်1ကဒေတာဘေ့စ်ကိုမန်နျူလီတီဆောင်မယ်နံပါတ်2ကဒီပဲဖန်တီးမယ်နံပါတ်1မှာအပိုင်းနှစ်ပိုင်းပါမယ် migration load နေဖန်တီးတာနဲ့ပြီးရင်အဲ့ဖန်တီးတာရဲ့ migration တွေကို migrate လုပ်တာနဲ့နော်အဲ့တော့ကျွန်တော်နံပါတ်1အစီအစဉ်ဖြစ်တဲ့ဒေတာဘေ့စ်ဖန်တီးခြင်းကိုသွားမယ်အဲ့တော့ဒီမှာ migration ဖိုင်နေရလုံးပါတယ်နော်အဲ့တော့ကျွန်တော်ကဒီကောင်ဥမာအနေနဲ့မိတ်ဆွေကိုပြချင်လို့တီးဆောက်ပေးတာ structure လေးကိုပါတော့အဲ့တော့ကျွန်တော်လည်းဒီမှာ live လက်တွေ့တီးဆောက်ကြည့်မယ်ကျွန်တော်လက်တွေ့တီးမတီးဆောက်ခင်နံပါတ်1ကကျွန်တော်တို့ရဲ့ဒီ database DBBM နဲ့ချိတ်မိလားမချိတ်မိလားတော့ကြည့်မယ်ဟုတ်ချိတ်မိအောင်
my switching class ကို extra class ကို extend လုပ်ထားရမယ်ပြီးသူ့မှာကျွန်တော် app method နဲ့ bound method ဆိုပြီးနှစ်ခုပါမယ် app method ကကျွန်တော်ဖန်တီးခြင်းနဲ့ table မှာဒါဆို user ကိုဖန်တီးပေးလိမ့်မယ်နော် user table ကိုဖန်တီးပေးလိမ့်မယ်ပြီးရင် table column တွေပေါ့ဒါအားလုံးပါနော်ပြီးရင် အောက်မှာကျွန်တော်က bound method မှာကျတော့ table ကိုပြန်ပြီး drop လုပ်တာပြန်ဖြတ်ပစ်တာပေါ့နော်အဲ့တော့ app method ကိုခေါ်ရင် table ဖန်တီးပေးလိမ့်မယ် down button ကိုခေါ်ရင် table ကိုဖြတ်ပေးလိမ့်မယ် အဲ့လိုပဲဒီဘက်ကနောက်ထပ် migration file တစ်ခုပြည့်တဲ့ create path or reset မှာလဲသူလဲ migration ကို extend လုပ်ထားတယ် app method ပါတယ် down method ပါတယ် app method မှာကျွန်တော် password reset ဆိုရဲ table ကိုဖန်တီးတယ် column က 3 ခုရှိရတယ်တော်မလား email ရဲ့ token ရဲ့ timestamp နော် အဲ့လိုပဲအောက်မှာကျတော့ကျွန်တော် down button မှာ drop လုပ်ထားတယ် ပါအောင်လဲ password reset table ကို ဒီနှစ်ခုကဒါကျွန်တော်ရှိပြီးသားရယ်ကျွန်တော်ရေးတာမဟုတ်ဘူးအဲ့ရှိပြီးသားကောင်တွေကိုပဲကျွန်တော်က database ကိုလန့်ထည့်ကြည့်အောင်အဲ့ဒါဆိုရင်ရှင်းရင်းဆိုရဲ့ migration file တွေကို migrate လုပ်အောင်ပါပေါ့အဲ့ဒါဆိုရင်လည်းလွယ်လွယ်လေးပဲကျွန်တော် terminal ကိုတစ်ချက်ဖွင့်လိုက်ဖွင့်ပြီးတော့ကျွန်တော်ကဒီမှာကြည့်လိုက်တော့မပေါ်မလုတ်ခင်ကျွန်တော်ပြရမယ်ဒီမှာပိုစီဆွဲ table တစ်ခုပဲရှိရတော့မလားသူကျွန်တော်ဒီမှာလာပြီးတော့PHP, AR, TIS, MIGRATE, migrate လို့တစ်ချက်ခေါ်ပြီးအန်တာခေါ်လိုက်မယ်ဆိုရင်ကြည့်လိုက်မယ်ဆိုရင်ဒီမှာအကြီးနဲ့ပြရမယ် migrate table created successfully ရေနော် migrate table နှစ်ခုဖြစ်တဲ့အောက်က create user table reset table အဲ့တော့ user နဲ့ password reset ဆိုတဲ့ကောင်ပေါ်လာတယ်မယ်ကျွန်တော်အခု refresh တစ်ချက်လုပ်လိုက်မယ် password reset ရဲ့ user နှစ်ခုပေါ်လာတယ်ပိုစီရအစားကြီးရရှိရအဲ့ကျွန်တော်မပြောခဲ့တဲ့ table တစ်ခုအပေါ်ကထပ်ထည့်ပေးတဲ့ migration ဆိုတဲ့ table ဒီ table ကတော့လိုတယ်အများနဲ့ migration တွေအားလုံးကို tracking line တွေပို့ migration ဆိုတဲ့ table ကို level ကတူလို့တိစောက်တာ migration နှစ်ခုရှိရတော့နော် okay ရော အမမကျွန်တော်က migration တစ်ခုရှိရလဲကျွန်တော်တို့သိပြီ migration တွေကို migrate လုပ်တဲ့ပုံလဲသိပြီ migrate လုပ်တဲ့ command ကလွယ်လွယ်လေးပဲเนาะ php artisan command ခေါ်ပြီးတော့အဲ့ဒီထဲမှာ migrate command ကိုကျွန်တော်တို့အသုံးချလိုက်တာဒါဆိုရင် migration file တွေဖန်တီးပြီးသွားတာပေါ့เนาะ okay အဲ့တော့ဒီတကယ်လာမှာကျွန်တော်က migration file ဖန်တီးပြီးတာ migration file တွေကိုတော့ပြန်ဆုတ်ချင်တယ်ဆိုလဲကျွန်တော်တို့ရတယ်အခုကတော့ ကျွန်တော်တိဆောက်ကျွန်တော်တို့ကကိုယ်ပိုင်တိဆောက်ထားတဲ့ migration တွေကို migrate လုပ်တာမဟုတ်သေးဘူးเนาะ လာလာပဲတိဆောက်ထားတဲ့ migration တွေကို migrate လုပ်တာအဲ migrate လုပ်ပြီးတာလုပ်လိုက်တာနဲ့ဒီမှာ migration ရဲ့ password reset ရဲ့ user ရယ်ဆိုပြီး table တုံးခုတိဆောက်ပြီးတယ်ဒါကတော့ဒီပူစီကကျွန်တော်တို့ရဲ့ default เนาะအဲ့ကောင်ကျွန်တော် drop လုပ်လိုက်မယ် drop okay နော်ဒီတုံးခုတိဆောက်ပြီးတော့ migration ရဲ့ password reset ရဲ့ user ရယ်အဲ့တော့ဒီမှာ migration ရဲ့ password reset ရဲ့ password reset ရဲ့ user ရယ်ရောရှိရယ် migration ကတူလို့တိဆောက်ပြီးတော့ migration တွေအားလုံး tracking လိုက်တဲ့ကောင်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ကဘာဆက်လုပ်လို့ရပြီလဲဆိုတော့ အဲ့ဒီလုံးလိုက်တဲ့ပေါ့ ကျွန်တော်အခု migrate လုပ်လိုက်တဲ့ကောင်တွေ PHP artisan command migrate ကိုတော့ migrate လုပ်တဲ့ကောင်တွေကိုမကြိုက်တော့ဘူးပြန်ဖြတ်ချင်တယ်ပေါ့ ကျွန်တော်တခု market လို့နောက်ပြန်ဆုတ်ချင်တယ်ဆိုလဲဆုတ်လို့ရဘယ်လိုဆုတ်လို့ရလဲဆိုတော့ PHP, ARDI, SEM, Artisan, MIGRATE, ROBOT, ROBOT ဆိုတာတစ်ဆင့်ပြန်ဆုတ်တာ အပေါ်မှာကျွန်တော်အပေါ်ဆုံးအဆင့်မှာ migration file တွေတိစောက်ခဲ့တယ်ပေါ့ အဲ့ဒါဆိုတော့တစ်ဆင့်ပြန်ဆုတ်မယ်ဆို migration file တွေတိစောက်ခြင်းကို နောက်ပြန်ဆိုလိုက်တော့မတိဆောက်တော့ဘူးပြန်ဖြစ်သွားနိုင်မှာပေါ့နော်အဲ့ဒါဆိုကျွန်တော် robot ဆိုရဲ PHP artisan robot command ကိုခေါ်ရမယ် enter ခေါ်ရင်robot ပြန်လုံးလိုက်ပြီးကြည့်လိုက် table ထဲမှာဒီကောင်တွေမရှိတော့ဘူးအဲ့တော့ password reset နဲ့ user ဆိုတဲ့ table တွေပြန်ပြောင်းသွားမယ် migration ရရှိမယ်ဆိုတော့ migration လုပ်ခဲ့တဲ့အားလုံးကို tracking line ဒီမှာမဟုတ်လို့လေနော် 8 table တော့လုံးပဲဒါပေမဲ့ကျွန်တော်တို့ password reset နဲ့ user table တော့ပြန်ပြောက်သွားနိုင်မယ်ပြန်ထည့်ခြင်းလဲလွယ်လွယ်လေးပဲကျွန်တော်ဘာပြန်လုပ်လို့လဲမလဲ HVARDI, SEM, RTSM, MIGRATE ဆိုပြီးတစ်ချက်ပြန်လုပ်ရင်အလိုလျောက် migrate table နှစ်ခုပြန်ဖန်တီးပေးရမယ်ဒီမှာကျွန်တော် refresh ပြန်လုပ်ရင် password reset နဲ့ user တို့ပြန်ရလာနိုင်မယ်ဒါ migration တွေကိုကျွန်တော်ထည့်တယ်ထုတ်တယ်လုပ်တယ်အဲ့ဒါတခါလေကျရင်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ဒီတခါလေးထည့်တခါလေးလုပ်လို့ရတယ်မှာ HVARDI, SEM, RTSM, MIGRATE MIFIES refresh ကိုခေါ်လာ refresh ဆိုတာတခါလေး table တိဆောက်မယ် တိဆောက်ပြီးတဲ့ table ကိုဖြတ်မယ် ပြီးရင်ပြန်တိဆောက်ပေးလိမ့်မယ် အဲ့ဒါခေါ်လိုက်ဒီမှာ migrate reset လုပ်လိုက်တာ number 1က robot တစ်ခုကိုခေါ်တယ် နောက်တစ်ခုကလည်း robot ခေါ်တယ် ပြန်နှုတ်ပြစ်လိုက်တာနော် ပြီးတော့ကျွန်တော်ကပြန်ထည့်တွင်းတယ် ပြန်ထွက်တွင်းတယ် နှုတ်တိုင်းနဲ့ထည့်ရတဲ့ပြိုင်လေးလုပ်သွားတာကိုကျွန်တော်က reset နဲ့အလုပ်လုပ်လို့ရတယ်နော် okay အဲ့တော့ CSS ဆိုကြ clear ဆက်ကြရအောင် migration ပတ်သက် image ဆိုသိချင်း PHP, ARDI, SEM, Artisan command ကိုခေါ်လိုက် ဒါဆိုဒီမှာကြည့်ရ image ဆိုတော့ migration နဲ့ပတ်သက်ပြီးကျွန်တော်အလိုလိုရ migrate နဲ့ပတ်သက် migrate install ရှိရ refresh ရှိရ reset ရှိရ robot ရှိရ status ရှိရ အခုချိန်မှာကျွန်တော် migrate status ကိုကြည့်ချင်လို့ PHP, ARDI, SEM, Artisan migrate မှာ STATUS status ကိုကြည့်ရင်ကျွန်တော် migration file တစ်ခုကို yes တဲ့အသုံးပြုတာတွေ့လိမ့်မယ်ကြည့်လိုက်နော် ဟုတ်ပြီနော် create user table နဲ့ create password table အကယ်၍ကျွန်တော်က robot task ခေါ်နေတယ်ဆိုရင်လည်း PHP, ARDI, SEM, Artisan, MIGRATE, ISCD reset ခေါ်လိုက်မယ် reset ဆိုအားလုံးပြန်ဖြတ်ပစ်တာလေနော်
အဲ့ဒါမှာ robot ခေါ်လိုက်ရင် make လို့ ကြည့်လိုက် reset ဆိုရင် migration တစ်ခုပဲကြံတယ်ဟို password reset နဲ့ user တွေ ဘယ်လိုက ပျောက်သွားလိမ့်မယ် အဲ့ဒါကိုကျွန်တော်က အဲ့ဒီအချိန်မှာမှ php ရ dns ရ artisan migrate migrate status ဆိုရင် migrate ဒီခေါက်ကြတော့ကျွန်တော် and no ရယ်နော် ပုံမှန်ကြတော့ကျွန်တော် yes တဲ့ migration file နှစ်ခုတော့ရှိတယ် အဲ့နှစ် file လုံးကို migrate မလုပ်ရသေးဘူးပဲ no ရယ်နော် အပေါ်အဆင့်ကလုတ်ပြီးတဲ့အဆင့်တော့ကျတော့ migration file နှစ်ခုရှိတယ် သူတို့တွေကို migrate လုပ်ပြီးပြီး yes ဆိုပြီးပြပြီးတယ်ကိုက no တဲ့ အခုကျွန်တော်ပြန်ပြီးတော့ php sorry php ardis ရ artisan migrate migrate ကိုမှတော့ migrate ပြန်လုပ်လိုက်မယ် အဲ့ဒီဘက်မှာဟိုကောင်လေးပြန်ပေါ်လာပြီ password reset user အဲ့ဒီမှာကျွန်တော်က php ardis ရ artisan migrate migrate sctus status ဆိုရင် yes ပြန်ဖြုတ်သွားလိမ့်မယ်နော် run ပြီးလာမ run လာ run ပြီးပြီးတယ် yes တဲ့နော် okay ဒီအဆင့်ကိုကျွန်တော်သိသွားပြီဆိုရင်နောက်တင်ကမ်းတော့ကျွန်တော်ရဲ့ကိုယ်ပိုင် migration file ကိုတည်ဆောက်ပြီး migrate လုပ်ကြည့်ကြမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ sandy.org ပါ